ကျေးဇူးတင်ပါတယ်ကျွန်တော်တငယ်ချင်းတွေကကျွန်တော်အချစ်ဆုံးတငယ်ချင်းနောက်တစ်ယောက်ခေါ်ဖို့ကြာပါသေးတယ်โอเคအဲ့ဒီကောင်ကျွန်တော်စင်မခေါ်ချင်ပါတယ်ဖြိုကြီးဟယ်ဝူးနာဂေဂိုမင်းတောင်ရှူတန်လာရစင်သာဘူးနာဂေဂိုမင်းတောင်ရှူတန်လာရတီလိုက်ကူမောင်တွေရပြီကမရောက်တယောက်လာကလေးကခွေးကောက်ကျဲတဲ့အမုံအမွားတွေကျွေးလို့ကမြင်ပြမချရရောက်ကျဲမုံတွေကိုစူးစီးပြီးလူသားအဖြစ်ဖန်တီးလက်သမီးမင်းကလူရောက်ဆောင်ပြီးငါကန်းတကာပေါ့ကိုလာကခောက်နေပြီဒီချိန်မှာငါကခန့်တဲ့ကင်းမောမထမ်းကငုတ်တုတ်ရေးလက်ဆက်ချင်းတွေပြန်ကျဲစိတ်ကူးနဲ့တင်းနဲ့လှုပ်ရှုပ်အံ့ဩတာပဲတကားဝမရုပ်စီရုပ်ချွေးရုပ်လေးမလားဟေးငါမစိတ်တွေကြုံလို့ဒေးသလန်းနဲ့ကြည့်မိလိုက်စင်ငါကြားလိုက်တဲ့စကားကမင်းအနာကတော့တော့ကြိုးသားတဲ့ချစ်ကူငါမရှိနေလို့တဲ့ငါကောင်းကိုပြန်လာမို့ကြိုးချစ်ချလိုက်တဲ့လူမျိုးပဲကိုစင်မမီးရောက်ွယ်လို့တက်ရှူဖို့မိကျန်ရစ်ခဲအိမ်မက်လို့လို့ဒါဟာတကယ်ပြစ်ပြက်လားငါဟာကြောက်ချအာရုံမောင်းမမင်းကပြောက်ကွာစွဲလန်းစိတ်တော့ကြောက်အောင်ချင်မချစ်ငါရဲ့ပြေကမင်းတောင်းဆိုတန်တော်ရင်စင်သာဘူးမေတာပါတယ်ဒီရင်တဲ့မင်းကြောက်တယ်ပဲနေတဲ့ဒီညာနေတဲ့ဘာကြောင့်မချစ်တာလဲရဲ့ဒီချင်ညာမင်းလေးတပါမယ်ညာစဉ်ညာတိုင်းဒီအိမ်မက်တွေဘာကြောင့်မဲ့နေရတာလဲနေ့စဉ်ရက်ဆက်တွေ့ရခဲ့စလုံးပဲငါထင်တယ်မျိုးသားရဲ့စိတ်ကူးနဲ့မင်းရဲ့ဖုန်းနံပါတ်ကိုနေနေပြင်းညလာငါရဲ့နားတဲ့ရင်ခုန်နဲ့ဒိတ်ဒိတ်ဂျိမ်းမိတ်ကိုသိဖို့ရလွယ်တယ်စိတ်မင်းရဲ့အတန်တောက်ွယ်သွားမှရင်မစိုးထိတ်ဒိုးဒိုးဒိတ်ဒိတ်ဝင်ပြောလိုက်ရင်တော့မင်းကစိတ်ဆိုးအောင်မလားငါတကယ်ကိုမင်းကြောင့်ယူရင်မလှုပ်ရှားဝဲပြက်နေတဲ့ငါရဲ့စိတ်ကူးငါဟာအသက်ရှူရက်တဲ့တန်တပွင့်နင်းကလာခုစစ်စားတဲ့မင်းတိတဲ့ကြွတ်ပတ်ပတ်တဘီဒီမှာပြနေတာအများကြီးကြွတ်မင်းခံစားကြည့်အိမ်မက်တွေပဲပြီးတော့လက်တွေမမရရှိမပြီးတော့ကြသလောက်ကလုံးမလာပါစုံ not me ရှင်မအေးအေးလေးဖြစ်လို့ပေါ်ရမင်းရဲ့ပြုံးမှတ်တမဲမင်းကြည့်တော့ဒါကတော့ပါစုံနေပါအောင်ချစ်ရငါပြောပြမယ်မင်းရဲ့အိမ်မက်ထဲမှာလဲငါနေခွင့်ရခြင်းတယ်အမှလည်းမင်းကိုချစ်ပြီးစိတ်ဝင်ပြက်ခုလိုတွေ့ပြီးမင်းအစားခုတော့ငါမှရှက်ဒီလိုရက်ဆက်မင်းကမမောနိုင်မဲနောက်ကနေပြီးလိုက်မယုံနိုင်လောက်အောင်ကြိုက်အားလုံးပြောနေတဲ့စကားတွေကိုလည်းမင်းကဂယုမစကျွေးရုပ်ကလေးလိုအလှကြီးပုတ်ကိုမင်းစိတ်ကအောင်မေးအိမ်မက်ထဲမှာပဲဖွင့်ပြောဖို့ကတတိတွေရှိနေအပြင်းမကြတော့မပြောရပဲနဲ့မင်းကနောက်ကလိုက်တကယ်တမ်းကျတော့ကမလေးကလည်းမင်းကိုအုံးစိတ်ဆက်ကနေကြားတော့တကယ်ကိုမင်းတောင်းယူ Okay, do this all out, do it all.